都准备好了。အားလုံးပဲမင်္ဂလာပါခင်ဗျာ Daily Dose Computer မှာကြိုဆိုပါရစေကျွန်တော်ဟမဲနိုင်ပါဒီနေ့ကျွန်တော်သင်ကြားပေးသွားခြင်းတဲ့သင်ခန်းစာလေးက Microsoft Word မှာ CV Form တစ်ခုကိုအလွယ်ကူရိုးရှင်းဆုံးဘယ်လိုမျိုးပြုလုပ်ရမလဲဆိုတာလေးကိုသင်ကြားပေးသွားမှာဖြစ်ပါတယ်ဟုတ်ပြီဒီသင်ခန်းစာလေးကတော့ကျွန်တော်ရဲ့ Computer Basics Online Class ကသင်ခန်းစာလေးတစ်ခုလည်းပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ CV Form လုပ်ဖို့အတွက်အရင်ဆုံး Microsoft Word လေးကိုဖွင့်လိုက်ပါမယ်ပြီးကျွန်တော်ဒီမှာ blank document လေးကိုယူလိုက်မယ်ကျွန်တော်အရင်ဆုံးစာမရိုက်ခင်မှာပေးဆက်တဲ့အရင်ဆုံးချိန်မှာဖြစ်ပါတယ်ပေးဆက်တဲ့ချိန်မှုအတွက်ကျွန်တော်တို့တွေဒီပေါ်လေးကlayoutဆိုတဲ့ tab လေးကိုတွားလိုက်မယ်ကျွန်တော်ဒီမှာပေးဆက်တဲ့ group တွေကနေမှကျွန်တော်တစ်ခုချင်းစီပေါ့နော်ဒီပေါ်မှာ size တို့ orientation တို့ margin တို့ဒါတွေတစ်ခုချင်းစီကိုဝင်မပြင်တော့ဘဲနဲ့တနေရာတွေကနေအားလုံးကိုပြင်မယ်ပေါ့နော်အဲ့တော့ကျွန်တော်ဒီမှာပေးဆက်တဲ့ဆိုတဲ့ဒီ group လေးရဲ့ဒီဘက်ကမြားလေးရှိပါတယ်ဒီမြားလေးကိုတစ်ချက်နှိပ်လိုက်မယ်ဒါဆိုကျွန်တော်ဒီမှာပေးဆက်တဲ့ဆိုတဲ့ dialog box လေးကြာလာပါမယ်အဲ့မှာကျွန်တော် margin ကိုအရင်ဆုံးပြင်မယ်ပေါ့နော် margin မှာကျွန်တော် top ကိုကျွန်တော်တစ်လက်မထားလိုက်မယ် bottom ကိုတော့ကျွန်တော် 0.5 လက်မထားလိုက်ပါမယ်ပြီးရင်ကျွန်တော် left ကိုတစ်လက်မထားလိုက်မယ် right ညာဘက်ကိုလည်းတစ်လက်မထားလိုက်ပါမယ်ပြီးတော့ရင်တော့ orientation မှာ orientation ကတော့စာဘက်ကိုထောင်ပြီးရိုက်မှလားလှည့်ပြီးရိုက်မှလားပဲဖြစ်ပါတယ်ကျွန်တော်ကထောင်ပြီးရိုက်မှဖြစ်တဲ့အတွက်ဒီမှာ portrait လေးကိုရွေးလိုက်ပါမယ်ပြီးတော့ရင်တော့ဒီပေါ်က paper ဆိုတဲ့ဟာကိုသွားမယ် paper လေးမှာလောလောဆယ် paper size လေးမှာ letter ဖြစ်နေတယ်ပေါ့နော်ကျွန်တော်က A4 စာပေကိုသုံးမှဖြစ်တဲ့အတွက်ဒီဘက်ကမြားလေးကိုနှိပ်လိုက်မယ်ပြီးရင်ကျွန်တော်ဒီမှာ A4 စာပေလေးကိုရွေးလိုက်ပါမယ်ဟုတ်ပြီပြီးသွားပြီဆိုရင်တော့ OK လေးကိုနှိပ်ပေးပါဟုတ်ပြီဒါဆိုရင်ကျွန်တော်တို့စာရွက် site ပြင်လို့ပြီးသွားပြီပေါ့နော်ပေးဆက်တဲ့ချိန်လို့ပြီးသွားပြီဆိုရင်တော့ကျွန်တော်ဒီ home tab ကိုသွားမယ်ကျွန်တော်တို့အသုံးပြုမဲ့ font နဲ့ font size ကိုရွေးချယ်ရမှာဖြစ်ပါတယ်ကျွန်တော်ကတော့ပြည်ထောင်စု font လေးကိုပဲသုံးပြပေးသွားပါမယ်မိတ်ဆွေကတော့မိမိနှစ်သက်တဲ့ font ကိုသုံးလို့ရပါတယ်ကျွန်တော်ဒီမှာ font လေးမှာပြည်ထောင်စု font လေးကိုရွေးလိုက်မယ်font size မှာတော့ကျွန်တော် font size လေးကိုစနစ်ထားလိုက်ပါမယ်ဟုတ်ပြီပြီးရင်ကျွန်တော်ခေါင်းစဉ်လေးစာပြီးတော့ရိုက်မယ်ပေါ့နော်စာလေးစာရိုက်ပါမယ်ဟုတ်ပြီအဲ့တော့ကျွန်တော်ရေဆုံး curriculum fee တိုင်းဆိုပြီးရိုက်လိုက်ပါမယ်ဟုတ်ပြီခေါင်းစဉ်လေးရိုက်ပြီးသွားပြီဆိုရင် enter လေးတစ်ချက်ခေါက်လိုက်မယ်ပြီးတော့အောက်ကနေပါလေးလာမလဲဆိုတော့ apply position ပေါ့နော်ရှောက်ထားတဲ့ယာတူပါဟုတ်ပြီ apply position လို့ရိုက်လိုက်မယ်အဲ့လိုစာလေးရိုက်ပြီးသွားပြီဆိုရင်ကျွန်တော်ကဒီ tab လေးတွေခုံသွားချင်တာပေါ့နော်နေရာလေးတွေခြားချင်တာပါဘယ်လိုပုံစံလေးနေရာခြားချင်တာလဲဆိုတော့ကျွန်တော်ကဒီမှာပေါ့နော်ဒီမှာပါကျွန်တော်စာလေး apply position ဆိုပြီးရိုက်လိုက်မယ်ပြီးတော့ကျွန်တော်ဒီခြားထဲမှာနေရာလေးခြားလိုက်မယ်ပြီးဒီမှာအဆက်လေးနဲ့ဆက်လာမယ်ပြီးနေရာလေးပြန်ခြားမယ်ပေါ့ပြီးသွားပြီဆိုရင်တော့ကျွန်တော်ဒီမှာ apply position မှာကိုဖြည့်မဲ့ယာတူကိုရေးဖို့အတွက်စာရေးဖို့အတွက်ဒီမှာကွက်လက်လေးထားမယ်ပေါ့နော်အဆက်လေးတွေနဲ့ကွက်လက်လေးထားမှာဖြစ်ပါတယ်ဒီလိုပုံစံလေးကိုရိုက်မှာပါအဲ့ဒီခါမှာကျွန်တော်တို့ကဆွေပါလေးတွေပုတ်ပြီးတော့နေရာချသွားတာမျိုးတွေနော်တက်လေးတွေကိုတစ်ချက်ပြီးတစ်ချက်နှိပ်ပြီးတော့မှနေရာချသွားတာမျိုးလေးလုပ်လို့ရပါတယ်ဒါပေမဲ့လည်းအဲ့လိုမျိုးလုပ်လို့ရပေမဲ့အဲ့ဒါကကျွန်တော်နေစနစ်မကြဘူးပေါ့နော်ဒါဆိုရင်ကျွန်တော်တို့စနစ်တကျနဲ့ဘယ်လိုမျိုးရမလဲပေါ့ဟုတ်ပြီနော်အဲ့ကျွန်တော်တို့ဒီနေတော့ဒီမှာ apply position ဆိုပြီးရိုက်လိုက်တယ်ပြီးသွားပြီဆိုရင်ကျွန်တော်စနစ်တကျရိုက်ဖို့အတွက်ဒီ home tab ကိုသွားမယ် paragraph group လေးရဲ့ဒီဘက်ကမြားလေးကိုတစ်ချက်နှိပ်လိုက်ပါအဲကျွန်တော်ဒီမှာ paragraph ဆိုတဲ့ dialog box လေးကြာလာပါမယ် index and spacing ဆိုတာလေးကိုဝင်မယ်ဒီအောက်လေးမှာ tabs ဆိုတာလေးရှိပါတယ် tab လေးကိုတစ်ချက်နှိပ်လိုက်မယ် tab ဆိုတဲ့ဒီလိုမျိုး box လေးကြာလာပါမယ်အဲ့ဒီခါမှာကျွန်တော်ကဒီ tab ခုံမှာပေါ့နော် tab တစ်ချက်ခုံလိုက်တယ်ဆိုရင်ပုံမှန်အားဖြင့်ဆိုရင်ကျွန်တော်တို့ကဘယ်လောက်ပဲရောက်လဲဆိုတော့ပေါ့နော် 0.5 လက်မအကွာဝေးကိုပဲရောက်ပါတယ် tab တစ်ချက်ခုံလိုက်တယ်ဆိုရင်ပေါ့နော်ဒီမှာကျွန်တော် default tab store ဆိုတာမှာမြင်ရမယ်ပေါ့နော်အဲ့ကိုကျွန်တော်တို့ကtab တစ်ချက်ခုံလိုက်တဲ့အခါမှာကိုကဒီ 0.5 လက်မမဟုတ်ဘဲနဲ့ကိုနှစ်သက်တဲ့ပေါ့နော်အကွာဝေးကိုကျွန်တော်တို့ကရောက်ချင်တာပါပေါ့နော်ကိုနှစ်သက်တဲ့အကွာဝေးကိုထားချင်တာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီမှာ tab store position ဆိုတဲ့နေရာလေးမှာကျွန်တော်ဘယ်လောက်ထားချင်လဲဆိုတော့ကျွန်တော်ပထမဆုံး2လက်မထားလိုက်မယ်ပေါ့နော်2ဆိုပြီးကျွန်တော်ရိုက်လိုက်မယ်ဟုတ်ပြီအဲ့ဒါကျွန်တော်တို့ကဒီမှာအခုကကျွန်တော်ကာစာလေးကဒီမှာအရင်တိုင်းပုံမှန်တိုင်းဆိုရင်ကျွန်တော်က tab တစ်ချက်ခုံလိုက်တယ်ဆိုရင်ဘယ်လောက်ရောက်လဲဆိုတော့ဒီမှာ default tab store မှာမြင်ရမယ်နော် 0.5 လက်မပဲရောက်တယ်ဒါပေမဲ့ကျွန်တော်တို့က tab တစ်ချက်ခုံလိုက်တဲ့အခါမှာဘယ်ကိုရောက်ချင်လဲဆိုတော့ကျွန်တော်ဒီ2လက်မဆိုတာဒီနားလေးပေါ့ဒီ2ဆိုတဲ့နေရာလေးကိုကျွန်တော်တို့ကရောက်ချင်တာပါအဲ့ဒီအတွက်ကျွန်တော်ဒီမှာ2ဆိုပြီးရိုက်လိုက်ပါတယ်ဟုတ်ပြီပြီးရင်ကျွန်တော်ဒီမှာ alignment နေရာမှာ left ကိုပဲရွေးလိုက်မယ် leader မှာတော့ကျွန်တော် none ကိုပဲရွေးလိုက်ပါမယ်ပြီးရင်တော့ set လေးကိုတစ်ချက်နှိပ်လိုက်မယ်ပြီးသွားရင်ကျွန်တော်အဲ့2လက်မကနေရာကနေပြီးတော့နောက်ထပ်ဘယ်ကိုရောက်ချင်လဲဆိုတော့ 2.5 လောက်ကိုရောက်ချင်ပါတယ်ပြီးရင်ကျွန်တော်ဒီမှာ alignment မှာ left ပဲ leader မှာလည်း none မှာပဲပြီးရင်ကျွန်တော် set လေးကိုနှိပ်လိုက်မယ်ဟုတ်ပြီ
2.5ဆိုတဲ့ဒီပေါ့နော်ဒီ2.5ဆိုတဲ့ဒီနေရာလေးကနေကျွန်တော်ဘယ်ကိုရောက်ချင်လဲဆိုတော့ဒီ6လက်မပေါ့ဒီ6လက်မဆိုတဲ့နေရာလောက်ကိုရောက်ချင်ပါတယ်ဒီတော့ကျွန်တော်ဒီမှာ6ဆိုပြီးရေးလိုက်မယ်ပြီးကျွန်တော် alignment လေးမှာ left ဆိုပြီးရေးမယ် left ကိုရွေးလိုက်မယ်ပေါ့နော်ဒီ leader ဆိုတဲ့နေရာမှာတော့ကျွန်တော် none ကိုမရွေးတော့ပါဘူးဘာကိုရွေးပေးမလဲဆိုတော့ကျွန်တော်ကဒီမှာဒီ access လေးတွေပေါ့နော်ဒီ2လက်မ 2.5 လက်မကနေပြီးတော့ဒီ6လက်မခြားထဲမှာကျွန်တော်ဗာလေးထားသွားခြင်းလဲဆိုတော့ access လေးတွေချက်ထားသွားခြင်းတာပါပေါ့နော် access လေးတွေချခြင်းတာပါအဲ့ဒီအတွက်ကျွန်တော်ကွက်လက်လေးချခြင်းတာဖြစ်တဲ့အတွက်ဒီမှာကျွန်တော် access လေးတွေက3မျိုးရှိတယ်ပေါ့နော်နံပါတ်1ရှိမယ်နံပါတ်3ရှိမယ်နံပါတ်4ရှိမယ်ကိုနှစ်သက်တဲ့ပုံစံကိုရွေးလို့ရပါတယ်ကျွန်တော်ကတော့ဒီမှာနံပါတ်2လေးကိုရွေးလိုက်ပါမယ်ဟုတ်ပြီပြီးရင်ကျွန်တော် set လေးကိုတစ်ချက်နှိပ်လိုက်မယ်ဒါဆိုကျွန်တော်ဒီမှာ2လက်မရဲ့ 2.5 လက်မရဲ့6လက်မရဲ့ပါဟုတ်ပြီနော်2လက်မနဲ့ 2.5 လက်မကတော့တာမန်အတိုင်းပဲကျွန်တော်တို့လှမ်းပြီးတော့ tab ခုံတဲ့သဘောပေါ့ဒီမှာ 2.5 လက်မကနေ6လက်မထိကြတော့ကျွန်တော်ဂျားထဲမှာ access လေးတွေချသွားမှာပါဟုတ်ပြီနော် access လေးကကိုယ်တိုင်ရိုက်မထည့်ပါဘူးဒီမှာပဲကျွန်တော်တခါလေးရွေးခဲ့တာဖြစ်ပါတယ်ဟုတ်ပြီနော်ပြီးရင်ကျွန်တော်ဒီမှာ okay လေးကိုနှိပ်ပေးပါအဲ့ဒီခါမှာကျွန်တော်ဒီမှာ ruler ဆိုတဲ့ pattern လေးမှာဒီမှာ2လက်မဆိုတဲ့နေရာမှာလဲသင်္ကေတလေးရောက်လာပြီ 2.5 လက်မရော6လက်မရောမှာပေါ့နော်ဟုတ်ပြီအဲ့မှာအစနောက်ကဒီသင်္ကေတလေးတွေမရှိဘူးเนาะဒီလိုမျိုးအမဲရောင်အဲ့ပုံစံလေးတွေမရှိပါဘူးဟုတ်ပြီအဲကျွန်တော်ကဘယ်လိုဖြစ်သွားလဲဆိုတော့ tab တစ်ချက်ခုံလိုက်တဲ့အခါတိုင်းမှာကျွန်တော်တို့သတ်မှတ်ထားတဲ့ဒီနေရာလေးတွေကိုရောက်သွားမှာဖြစ်ပါတယ်ဟုတ်ပြီနော်ဒီကလေး Microsoft Word ကိုသုံးတဲ့အခါမှာကျွန်တော်ဒီ ruler ဆိုတဲ့ဒီ pattern လေးတချို့မိတ်ဆွေတွေမှာပြောင်းနေတတ်တယ်ပေါ့နော်အဲ ruler ဆိုတဲ့ pattern လေးက2ချောင်းရှိတယ်ပေါ့ဒီပေါ်မှာတစ်နေရာဒီဘက် vertical နေရာမှာတစ်နေရာရှိတယ်ပေါ့နော်အဲ pattern လေးပြောင်းနေတယ်ဆိုရင်တော့ဒီ view tab ကိုသွားပါပြီးကျွန်တော်ဒီမှာ show ထဲမှာ ruler ဆိုတာလေးရှိတယ်ပေါ့နော်အဲ ruler လေးမှာအမှန်ကြီးလေးပြုတ်နေမယ်ဆိုရင်တော့ဒီမှာ pattern လေးပါမှာမဟုတ်ဘူးပေါ့နော်အဲကျွန်တော် view ထဲကနေမှ show group ထဲမှာ ruler လေးမှာအမှန်ကြီးလေးချစ်ပေးထားမယ်ဆိုရင်တော့အဲကျွန်တော် pattern လေးပေါ်လာမှာဖြစ်ပါတယ်ဟုတ်ပြီဒါဆိုရင်ကျွန်တော်ဒီမှာဒီမဲ့ apply position ဆိုပြီးစာရိုက်လိုက်တယ်ပြီးရင်ဒီနေရာကနေကျွန်တော် tab လေးတစ်ချက်နှိပ်လိုက်ပြီဆိုတာနဲ့ကျွန်တော် tab လေးကဒီမှာ2လက်မဆိုတဲ့ကျွန်တော်သတ်မှတ်ထားတဲ့နေရာလေးကိုရောက်သွားတယ်ပေါ့ဟုတ်ပြီနော်ပြီးရင်ကျွန်တော်ဒီမှာ asset လေးနဲ့ဆက်ရေးမယ်ပြီးရင်နောက်ထပ် tab တစ်ချက်နှိပ်လိုက်ပြီဆိုတာနဲ့ကျွန်တော်ဒီမှာ 2.5 လက်မကိုရောက်သွားပါတယ်เนาะကာစာလေးကပြီးရင်နောက်ထပ် tab တစ်ချက်ထပ်ပြီးတော့နှိပ်လိုက်မယ်ဆိုရင်တော့ဒီမှာ6လက်မကိုရောက်သွားပါတယ်6လက်မကိုရောက်သွားတဲ့အပြင်ကိုဂျားထဲမှာလည်းကျွန်တော်တို့ရွေးခဲ့တဲ့ access လေးတွေ auto ချပေးသွားတာကိုတွေ့ရမယ်ဟုတ်ပြီနော်ကွက်လက်လေးရသွားမယ်ပေါ့ရသွားပြီဆိုရင်တော့ under လေးခေါင်းမယ်ပြီးရင်ကျန်တဲ့ခေါင်းစဉ်တွေကိုဆက်ပြီးတော့ရေးသွားမယ်ပေါ့နော်ဟုတ်ပြီ name ပြီးရင် tab လေးခုံမယ် access လေးနဲ့ဆက်ချမယ် tab လေးခုံမယ်နောက်ထပ် tab တစ်ချက်ထပ်နှိပ်လိုက်မယ်ဟုတ်ပြီ under ခေါင်းမယ်အဲ့လိုပုံစံနဲ့ကျွန်တော်တို့အကုန်လုံးရေးသွားရုံပဲပေါ့နော်လွယ်လွယ်လေးပါ NRC နံပါတ်ပါမပုံတင်နံပါတ်ပေါ့နော်ဟုတ်ပြီ tab လေးခုံမယ်ဆက်လေးနဲ့ဆက်ချမယ် tab တစ်ချက်ခုံမယ်နောက်ထပ် tab တစ်ချက်ထပ်နှိပ်မယ်ဟုတ်ပြီပြီးရင် enter လေးခေါင်းမယ်အဖေနာမည်ပါဟုတ်ပြီကျွန်တော်လိပ်စာလေးရေးတယ်ပေါ့နော်လိပ်စာပြီးတော့ under လေးခောက်လိုက်မယ်ပြီးတော့လိပ်စာကိုတချို့လေနေလိပ်စာကရှေ့တယ်ဆိုရင်မဆက်မှဆိုတဲ့အတွက်နှစ်ချောင်းထားပေးလိုက်မယ်ပေါ့နော်အဲ့ဒီအတွက်ကျွန်တော်ဒီအောက်မှာဘာမှမရေးတော့ဘဲနဲ့ကျွန်တော်ကွက်လက်လေးပဲထားခဲ့ပြီးတော့ tab ခုံလိုက်မယ်ပြီးတော့နောက်ထပ် tab ခုံမယ် tab ခုံလိုက်မယ်ဟုတ်ပြီနော်ဒီလိုမျိုးနှစ်ချောင်းထားပေးလိုက်မယ်ပေါ့ပြီးရင် under လေးခောက်ပြီးတော့ဆက်ပြီးတော့ရိုက်သွားပါမယ်
ဟုတ်ပြီဒါဆိုရင်တော့ကျွန်တော်တို့တွေအစာတွေအားလုံးကိုရိုက်ပြီးသွားပြီပေါ့နော်ပြီးတော့ကျွန်တော်တို့ဗာလေးလုံးမလို့ဆိုအောက်ကနေလက်မှတ်လေးထိုးမယ်ပေါ့နော်လက်မှတ်ထိုးဖို့အတွက်ကျွန်တော်ဒီမှာအောက်လေးကိုနည်းနည်းလေးဆင်းလိုက်မယ်ပေါ့နော်အန်တာလေးနောက်တစ်ချက်လောက်နှိပ်လိုက်မယ်ဟုတ်ပြီပြီးရင်ကျွန်တော်ကွက်လက်လေးထားဖို့အတွက် food stop လေးတွေရေးသွားလိုက်မယ်ပေါ့နော် dashback ခံ food stop ပဲရေးကိုနှစ်သက်တာရေးလို့ရပါတယ်ဟုတ်ပြီနော်ကျွန်တော်ကဒီလောက်ဆိုရင်ရပါပြီပြီးရင်အန်တာလေးခောက်လိုက်မယ်ပြီးတော့ signature ပေါ့နော်ဟုတ်ပြီရသွားပါပြီဒါဆိုရင်ကျွန်တော်တို့ဒီ CV form တစ်ခုမှပါတဲ့အချက်လက်တွေအားလုံးကိုရိုက်လို့ပြီးသွားပြီပေါ့နော်အဲ့ခါမှာကျွန်တော်စာလေးညှိဖို့ပဲကျွန်တော်ပါတယ်ကျွန်တော်အရင်ဆုံးဒီမှာခေါင်းစဉ်လေးကိုဆက်လက်ပေးလိုက်မယ် home tab လေးကိုတွားလိုက်မယ်ဘိုးလေးတင်လိုက်မယ်ပေါ့နော်ပြီးရင်ကျွန်တော် font size လေးမှာ18လောက်ထားလိုက်ပါမယ်ပြီးရင်ကျွန်တော် paragraph group ထဲမှာ center လေးကိုရွေးလိုက်ပါမယ်ဒါဆိုကျွန်တော်ခေါင်းစဉ်မှန်တည်ထားသွားပြီပေါ့နော်ပြီးရင်ဒီခေါင်းစဉ်နဲ့ဒီအောက်ကစာတွေနဲ့ကိုကျွန်တော်တို့ကတ်နေတာကိုနည်းနည်းလေးခွာလိုက်မယ်ဒီ apply ရှေ့မှာကာစာလေးချမယ်ပြီးရင်အန်တာလေး3ချက်လောက်ခောက်လိုက်မယ်ပေါ့နော်1 2 3 okay ဟုတ်ပြီပြီးသွားပြီဆိုရင်ကျွန်တော်ဒီကွက်လက်လေးနဲ့ signature ကိုဆက်လက်ပေးလိုက်တယ်ပြီးကျွန်တော်ဒီ home tab ထဲကနေမှ paragraph group ထဲမှာ center လေးကိုထားလိုက်မယ်ပြီးရင်ကျွန်တော်ဒီလို center လေးရောက်သွားပြီဆိုရင်ညာဘက်ကိုကတ်မှာဖြစ်တဲ့အတွက်ဒီပေါ်မှာ decrease intent ဆိုတာလေးရှိတယ်ပေါ့နော် decrease intent ရဲ့ increase intent ဆိုတာရှိတယ်ဒီမှာကျွန်တော် increase intent လေးကညာဘက်ကိုကတ်တာဖြစ်ပါတယ်ဒါလေးကိုကျွန်တော်တို့ဒီ5ချက်လောက်နှိပ်လိုက်မယ်နော်1 2 3 4 5 6ခွန်ပေါ့နော်ကိုနှစ်သက်တလောက်ပေါ့နော်ကိုထားမဲ့အနေထားလောက်နှိပ်သွားလိုက်မယ်ဒီလောက်ဆိုရင်တော့ရပြီပေါ့ဟုတ်ပြီနော်ဟုတ်ပြီဒါဆိုရင်တော့ကျွန်တော်တို့ရပါပြီပြီးရင်ကျွန်တော်ဒီမှာဓာတ်ပုံလေးထည့်ရအောင်ပေါ့နော်ဓာတ်ပုံလေးထည့်ဖို့အတွက်ကကျွန်တော်ဒီမှာ insert tab ကိုသွားမယ်ဓာတ်ပုံလေးထည့်ဖို့အတွက်ကျွန်တော်ဘောင်လေးပေါ့နော်ဘောင်လေးလုံးမှာဖြစ်ပါတယ်အဲကျွန်တော်ဒီမှာ illustration ကိုသွားပါမယ်ဒီ shape ထဲကိုသွားလိုက်မယ်ပြီးရင်ကျွန်တော်ဒီမှာ4000ကွန်လေးကို4000လေးကိုယူလိုက်မယ်ပေါ့နော်ဒီမှာကျွန်တော်တို့ဒီမှာ rectangle လေးကိုယူလိုက်ပါမယ်ပြီးတော့ရင်ကျွန်တော်ဒီလိုမျိုးလေး mouse pointer လေးကအပေါင်းလက္ခဏာလေးပေါ်လာပြီဆိုရင်တော့ကလစ်လေးတစ်ချက်ထောက်ပေးလိုက်ပါဟုတ်ပြီဒါဆိုရင်တော့ရပြီပေါ့နော်ပြီးရင်ဒီ shape လေးပေါ်မှာကလစ်တစ်ချက်ထောက်ထားပြီးတော့ဒီ format tab ထဲမှာကျွန်တော်ဒီမှာ shape face ဆိုတဲ့နေရာလေးမှာနှိပ်လိုက်ပြီးတော့ကျွန်တော်ဒီမှာ no face လေးကိုရွေးပေးလိုက်မယ်ပြီးတော့ကျွန်တော် shape outline ပေါ့နော်ဒီ shape outline လေးကိုတစ်ချက်နှိပ်လိုက်ပြီးတော့ကျွန်တော်ဒီမှာအနက်ရောင်လေးရွေးပေးလိုက်မယ်ပေါ့ဟုတ်ပြီပြီးတော့ဒီ shape လေးကို click ထောက်ထားပြီးတော့ဒီ format tab ထဲမှာကျွန်တော်ဒီ size ဆိုတဲ့နေရာလေးမှာကျွန်တော်အမြင့်ကိုကျွန်တော် 1.4 လက်မလောက်ထားလိုက်မယ်ဓာတ်ပုံထည့်ဖို့အတွက်ပေါ့နော်ဓာတ်ပုံလေးကပ်ဖို့အတွက်ပါပြီးတော့ 1.2 လောက်ထားလိုက်မယ်ဟုတ်ပြီပြီးရင်ရပြီပေါ့နော်โอเคဒါကတော့ကိုနှစ်သက်တဲ့ပုံစံထားလို့ရတယ်ပေါ့နော်ကျွန်တော်ကတော့ဒီမှာ license ဓာတ်ပုံလေးကပ်မှာဖြစ်တဲ့အတွက်ဒီလောက်ထားလိုက်မယ်ပေါ့ပြီးတော့ရင်ကျွန်တော်ဒီ YouTube လေးကိုသွားလိုက်မယ်show group တွေကကျွန်တော် grid line လေးကိုတစ်ချက်နှိပ်လိုက်မယ်ပေါ့ဟုတ်ပြီနော်အဲ့ဒါကျွန်တော်အောက်မှာ grid line လေးပေါ်လာပြီဆိုတော့ကိုညှိချင်သလိုညှိလို့ရတယ်ပေါ့နော်ဒီဘောင်လေးကအပြင်ထွက်နေတာဖြစ်တဲ့အတွက် mouse လေးနဲ့ရွှေ့လိုက်ပြီးတော့ကျွန်တော်လိုချင်တဲ့အနေထားလောက်ကိုကျွန်တော်ထားလိုက်မယ်ပေါ့နော်โอเคဒါဆိုရင်တော့ကျွန်တော်ဒီဘက်ညီသွားပြီပေါ့ဟုတ်ပြီနော်ညီသွားပါပြီโอเคဒီဘက်က signature နဲ့ဒီအောက်ကမြင်လေးကိုလည်းကျွန်တော်ဆက်လက်ပေးလိုက်မယ်ပြီးကျွန်တော် home tab ထဲမှာကျွန်တော်ဒီဘက်က increase intent လေးကိုတစ်ချက်နှိပ်ပြီးတော့ညာဘက်ကိုနည်းနည်းပြန်ကပ်ပေးလိုက်မယ်ပေါ့ဟုတ်ပြီနော်ဒီလိုလေးကပ်သွားပါပြီပြီးရင်ကျွန်တော် YouTube ထဲကိုသွားလိုက်ပြီးတော့ grid line လေးကိုပြန်ဖြုတ်ပေးလိုက်မယ်โอเคဒါဆိုရင်တော့ရပြီပေါ့နော်ဟုတ်ပြီဒါဆိုရင်တော့ကျွန်တော်ဒီမှာ CV form လေးရသွားပါပြီပြီးသွားပြီဆိုရင်ကျွန်တော်ဒီမှာ apply position ကနေပြီးတော့ဒီအောက်ဆုံးထိပေါ့နော်ဒီ address ဒီကိုကျွန်တော်ဆက်လက်ပေးလိုက်တယ်ဆက်လက်ပေးလိုက်ပြီးတော့ကျွန်တော်ဒီမှာ home tab ကိုသွားလိုက်မယ် paragraph group ထဲမှာကျွန်တော်ဒီပေါ်လေးက line and paragraph spacing ဆိုတာလေးရှိပါတယ်ဒါလေးကိုတစ်ချက်နှိပ်လိုက်ပါမယ်ပြီးရင်ဒီအောက်ဆုံးလေးမှာ remove space after paragraph ဆိုတာလေးကိုတစ်ချက်နှိပ်ပေးလိုက်ပါဟုတ်ပြီအဲ့ခါမှာကျွန်တော်ဒီစာလေးတွေနည်းနည်းပူကတ်သွားတယ်ပေါ့နော်နည်းနည်းလေးပို့ပြီးကြည့်လို့ကောင်းသွားအောင်လို့ဒီ line and paragraph spacing ကိုတစ်ချက်သွားမယ်ပြီးရင်ကျွန်တော်ဒီမှာ spacing လေးကိုကျွန်တော်ဘယ်လောက်ထားပေးမလဲဆိုတော့ကျွန်တော် 1.5 လောက်ထားလိုက်ပါမယ်โอเคဒီလောက်ဆိုရင်တော့တင်တော်ပြီပေါ့နော်ဟုတ်ပါပြီโอเคရသွားပါပြီဒါဆိုကျွန်တော်တို့ဒီမှာ Microsoft Word မှာ CV form လေးတစ်ခုရသွားပြီပေါ့ဒါလေးကိုကျွန်တော်တို့ print preview ကြည့်ဖို့အတွက် file tab လေးကိုသွားလိုက်မယ် print လေးကိုတစ်ချက်နှိပ်လိုက်မယ်ဒါဆိုရင်ကျွန်တော်တို့ဒီမှာ Microsoft Word မှာ CV form လေးတစ်ခုကိုရရှိပါပြီโอเคအဲ့ဒီခါမှာကျွန်တော်တို့ကဒါလေးကိုဓာတ်ပုံလေးကိုပေါ့နော်ကိုကအပြင်မှာမကတ်ချင်မဲနဲ့တခါတည်း direct ထည့်ချင်တယ်ဆိုရင်လည်းထည့်လို့ရပါတယ်
အဲ့လိုထည့်ဖို့အတွက်ကျွန်တော်တို့တွေဒီ shape လေးပေါ့နော်ဒီဘောင်လေးကိုတစ်ချက်ထောက်လိုက်မယ်ပြီးရင်ကျွန်တော်ဒီမှာ format tab လေးကိုနှိပ်လိုက်မယ် shape fill လေးကိုတွားလိုက်မယ်ပြီးရင်ကျွန်တော်ဒီမှာ picture လေးကိုတွားလိုက်ပါမယ်ပြီးတော့ရင် work offline လေးကိုတစ်ချက်နှိပ်လိုက်မယ်ပြီးရင်တော့ကျွန်တော်ဓာတ်ပုံလေးရွေးပေးမယ်ပေါ့နော်ကျွန်တော်ရဲ့ဓာတ်ပုံကတော့ data D ထဲမှာ Photoshop ထဲမှာ glow line ထဲမှာပါဒါကိုရဲ့ထည့်မဲ့ဓာတ်ပုံနေရာကိုရွေးပေးရမှာပေါ့နော်ကျွန်တော်ဒီ journey ပုံလေးကိုထည့်လိုက်မယ်ပြီးတော့ရင် insert လေးကိုနှိပ်ပေးလိုက်မယ် okay ဒါဆိုရင်ကျွန်တော်ဒီမှာဓာတ်ပုံလေးရပါပြီဒါတခါတည်းဓာတ်ပုံထည့်ခြင်းတဲ့သူတွေအတွက်ပါကွာဓာတ်ပုံကိုအပြင်ကနေပဲကတ်ချင်တယ်ဆိုတော့အခုနောက်ကအတိုင်းပဲကျွန်တော် save လိုက်လို့ရပြီเนาะဒါဓာတ်ပုံလေးထည့်ခြင်းတယ်ဆိုရင်ထည့်ပြပေးတာပါပြီးရင်အဲ့လိုပါပဲကျွန်တော်ဒီမှာလက်မှတ်မှာလည်းလက်မှတ်ကို Microsoft Word မှာတခါတည်းထည့်ခြင်းတယ်ဆိုရင်လည်းထည့်လို့ရတဲ့နည်းလမ်းလေးကိုရှိပါတယ်ပေါ့နော်အဲ့နည်းလမ်းလေးကိုလည်းကျွန်တော်အဲ့သင်ခန်းစာလေးကိုလည်းကျွန်တော်ရဲ့ channel လေးမှာသင်ကြားပေးထားပါတယ်မကြည့်ရသေးဘူးဆိုရင်မလေ့လာသေးဘူးဆိုရင်ဝင်ပြီးတော့လေ့လာဖို့ကိုလည်းတိုက်တွန်းပါတယ်ခင်ဗျာ okay ဒါဆိုကျွန်တော် CV file လေးတစ်ခုရသွားပါပြီဒီ CV file လေးကကျွန်တော်တို့အချောသက်ဖြစ်သွားပြီဆိုရင်ကျွန်တော်ဒါလေးကိုအလုပ်လျှောက်တဲ့အခါမှာ email ပို့ရတော့မယ်ပေါ့နော် email ပို့ရဲဆိုရင်ကျွန်တော်ဒီ Microsoft Word file ကြီးကိုသွားပို့လို့မရပါဘူး PDF file လေးကိုပို့ပေးရမှာဖြစ်ပါတယ်ဟုတ်ပြီနော် PDF file လေးနဲ့ပို့ဖို့အတွက်ဆိုရင်ကျွန်တော်ဒီမှာ file tab လေးကိုသွားလိုက်မယ်ပြီးရင်ကျွန်တော်ဒီမှာ save လေးကိုတစ်ချက်နှိပ်လိုက်မယ်ဟုတ်ပြီပြီးရင်ကျွန်တော်ဒီမှာ save မဲ့နေရာကိုရွေးမယ်ပေါ့နော်ကျွန်တော်က desktop ပေါ်မှာ save မယ်ပြီးရင်ကျွန်တော်ဒီမှာ file name နေရာမှာနာမည်လေးပေးပါကိုနဲ့တက်တဲ့နာမည်ကိုပေးပါပြီးရင်တော့ CS type နေရာလေးမှာကျွန်တော်ဒါလေးကိုနှိပ်လိုက်ပြီးတော့ PDF file လေးကိုရွေးလိုက်မယ်ပြီးရင်တော့ save လေးကိုတစ်ချက်နှိပ်လိုက်ပါမယ် okay နာမည်ရှိပေးပြီးသားရှိနေလို့ပေါ့နော်အကန်ဆယ်ကိုနှိပ်လိုက်မယ်ကျွန်တော်ဒီမှာကျွန်တော်2ပေါ့နော် okay နာမည်2နေမရဘူးเนาะပြီးရင်ကျွန်တော်ဒါကျွန်တော်နာမည်ဒီနာမည်အတိုင်းပဲပေးပြီးသား file တစ်ခုရှိနေလို့ save လို့မရတာဖြစ်ပါတယ်ဟုတ်ပြီเนาะကိုနဲ့တက်တဲ့နာမည်ကိုပေးလို့ရပါတယ်ပြီးရင်တော့ကျွန်တော် save လေးကိုတစ်ချက်နှိပ်လိုက်မယ်okay ဒါဆိုရင်တော့ကျွန်တော်တို့ဒီမှာ Microsoft Word မှာကျွန်တော်တို့အခုပဲပေါ့နော်ဒီကိုယ်တိုင်ပဲကျွန်တော် CV file တစ်ခုကိုအလွယ်ကူဆုံးပြုလုပ်လိုက်တာဖြစ်ပါတယ်ဟုတ်ပြီနော် okay ဒါဆိုရင်ကျွန်တော်တို့ဒီမှာအလုပ်လျှောက်တဲ့အခါမှာအဆင်ပြေသွားပြီပေါ့ okay ဒါလေးကတော့ကျွန်တော် Microsoft Word မှာ CV file တစ်ခုကိုအလွယ်ကူရိုးရှင်းဆုံးပုံစံနဲ့ဘယ်လိုမျိုးလုပ်ရမလဲဆိုတာလေးကိုကျွန်တော်သင်ကြားပေးခဲ့တာဖြစ်ပါတယ်သင်ခန်းစာလေးကိုနားလည်တယ်သင်ခန်းစာလေးကမျိုးစုတို့တဲ့အကျိုးရှိတယ်ဆိုရင်သင်ခန်းစာလေးကို like လေးနှိပ်ခဲ့ပေးပါ comment လေးမှာလည်းအကျိုးရှိတယ်ဆိုရင် yes လို့ရေးခဲ့ပေးပါဒါဆိုရင်ကျွန်တော်တို့ဒီဘယ်သူကတကယ်လေးလာလို့နားလဲသွားတယ်ဆိုတော့ကိုကျွန်တော်ပြန်ပြီးတော့သိရမယ်ပေါ့နော်သင်ခန်းစာလေးမှာတကယ်လို့မိတ်ဆွေအနေနဲ့နားမလဲတာပါမယ်ဆိုရင်လည်းcomment လေးမှာရေးခဲ့ပေးပါကျွန်တော်ပြန်ပြီးတော့ဖြေကြားပေးသွားပါမယ်ဒီသင်ခန်းစာလေးကကျွန်တော်ရဲ့ Computer Basics Online Class ကသင်ခန်းစာလေးဖြစ်ပါတယ်Computer Basics Online Class တွေကတော့ကျွန်တော်တို့သင်တန်းကြီးကတော့ပုံမှန်သင်တန်းကြီးကတော့3000ကျပ်ဖြစ်ပါတယ်။ဒါကိုတကယ်လို့မိတ်ဆွေကဒီသင်ခန်းစာလေးကိုကြည့်ပြီးတော့မှလာအပ်တယ်ဆိုရင်တော့ပထမဆုံးလာအပ်တဲ့သင်တန်းလာအပ်တဲ့10ဦးကိုကျွန်တော်တို့အထူးဈေးနှုန်းအနေနဲ့1000ခွဲကျပ်တဲ့နဲ့သင်ကြားခွင့်ရမှာဖြစ်ပါတယ်။ဒါကြောင့်မလို့အခုပဲသင်တန်းလာအပ်လိုက်ပါ။ကျွန်တော်သင်တန်းနဲ့ပတ်သက်တဲ့အသေးစိတ်ကိုလည်းကျွန်တော်ရဲ့ဒီဗီဒီယိုလေးရဲ့ description မှာရော comment မှာရောကျွန်တော်ရေးပြပေးထားပါတယ်။ကျွန်တော်တွားဖတ်လို့ရတယ်ပေါ့နော်ဖုန်းနံပါတ်လေးလည်းထည့်ပေးထားပါတယ်ဖုန်းဆက်ပြီးတော့လည်းဆက်သွယ်လို့ရတယ်လို့မျိုး Facebook Messenger ကနေလည်းဆက်သွယ်လို့ရတာဖြစ်ပါတယ်ဟုတ်ကဲ့အဲ့ဒါကျွန်တော်တို့နောက်သင်ခန်းစာတွေမှာပြန်တွေ့ပါမယ်အားလုံးတာပျော်ရွှင်တဲ့နေ့ရက်လေးကိုအမြဲတမ်းထားပါပိုင်ဆိုင်နိုင်ကြပါစေအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ